ခုနှစ်တက္ကသိုလ်ဝင်ခွင့်ကိုအရေးချင်းစစ်လူတွေနှုတ်ဖြေစာမေးပွဲနဲ့ရွေးချယ်မဲ့ရန်ကုန်တက္ကသိုလ်မှာတောင်းသားဥယျာဉ်2100ကျော်ခေါ်ယူသွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့စုစုသွဲကပေးပို့ထားပါတယ်ရှင်။တက္ကသိုလ်ဝင်ခွင့်ကိုဓာတ်ရိုက်ခေါ်ယူခွင့်ရရှိထားတဲ့တက္ကသိုလ်ဆေးလေးခုမှာရန်ကုန်တက္ကသိုလ်တစ်ခုတည်းကသာအရေးအရှင်းစစ်လူတွေနှုတ်ဖြေစာမေးကိုပြုလုပ်တော်မှာဖြစ်ပြီးဒီပညာသင်တဲ့အတွက်ကျောင်းသားကျောင်းသူရေ2100ကျော်ခေါ်ယူသွားမှာဖြစ်ပါတယ်။ကျောင်းသားတွေတောင်းဆိုမှုအရာဝင်ခွင့်နှုတ်ဖြေစာမေးကိုလှုပ်ဆောင်ပေးတာဖြစ်တယ်လို့ရန်ကုန်တက္ကသိုလ်တာဝန်ရှိသူကပြောပါတယ်။တက္ကသိုလ်ရမ်းမက်ကလေးတစ်ခုလေးနဲ့သူတို့ဘဝကိုဆုံးဖြတ်တာကဟိုတိတ်ပြီးတော့ဟိုမပြည့်စုံဘူးပေါ့နော်။ကိုယ်တိုင်လည်းလူတွေးဖြည့်ခြင်းလဲဆိုတော့ဒါကျောင်းသားတွေရဲ့ဆန္ဒကကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်တည်းကရှိခဲ့ပြီးတာပါ။အဲ့တော့ကျောင်းလာတဲ့ကျောင်းသားကျောင်းသူတွေတဲ့သူတို့ရဲ့ဆန္ဒနဲ့အညီပေါ့နော်။စနေအောင်တဲ့ရမတ်တစ်ခုပေါ်မှာနေမဆုံးဖြတ်ပေးနေရန်ကုန်တက္ကသိုလ်တည်ရင်သူတို့ရဲ့လူတွေးဖြည့်တဲ့လက်ရှိအခြေအနေပါထည့်ပြီးထည့်သွင်းပြီးကျွန်တော်စဉ်းစားလေးပုံစံပြောပါခင်ဗျာရန်ကုန်တက္ကသိုလ်မှာတော့ဝိစာသိပ်ပံဘာသာရဲ့26ခုကိုတင်ကြားပေးနေတာဖြစ်ပါတယ်ရန်ကုန်တက္ကသိုလ်ဝင်ခွင့်အတွက်ကိုဘာသာရဲ့တစ်ခုချင်းစီအလိုက်အရေးရှင်ရမတ်သတ်မှတ်ချက်တွေရှိရာကြောင့်၆ထားလို့တဲ့ကျောင်းသားတွေအနေနဲ့သတ်မှတ်ထားတဲ့အနည်းဆုံးရမတ်ပြည်မီမသာဝင်ခွင့်ကို၆ထားနိုင်မှာဖြစ်ပါတယ်ရန်ကုန်တက္ကသိုလ်ကိုလျှောက်ထားလို့တဲ့ကျောင်းသားတွေအနေနဲ့တက္ကသိုလ်ဝင်ခွင့်လျှောက်လို့တွေကိုရန်ကုန်တက္ကသိုလ်ကိုတိုက်ရိုက်ပေးပို့ရမှာဖြစ်ပြီးအရေးရှင်သတ်မှတ်ချက်နဲ့ကန့်ညီတဲ့ဦးစားပေးဘာသာရဲ့၃ခုသာလျှောက်ထားခွင့်ရရှိမှာဖြစ်ပါတယ်တက္ကသိုလ်ဝင်ခွင့်လျှောက်လို့တွေကိုဇွန်လ24ရက်နေ့ကနေဇူလိုင်လ23ရက်နေ့အထိလက်ခံပေးနေတာဖြစ်ပြီးဝင်ခွင့်ဖြစ်ဆိုခွင့်ရှိတဲ့ကျောင်းသားတွေရဲ့စည်းရင်းတွေကိုတော့ဇူလိုင်လ25ရက်နေ့မှာထုတ်ပြန်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရန်ကုန်တက္ကသိုလ်လျှောက်တဲ့လူကသတ်မှတ်ထားတဲ့အရေးချင်းရမှတ်တယ်နဲ့ကန့်ညီရမယ်ပြီးရင်လူတွေလည်းဖြေရမယ်ပေါ့နော်လူတွေဖြေဖို့အတွက်ကျွန်တော်ပထမဦးစားပေးရန်ကုန်တက္ကသိုလ်ပထမဦးစားပေးလျှောက်ထားတဲ့လူတွေအားလုံးအတွက်ကိုကျွန်တော်တို့ကကူဖောင်တင်တဲ့24ရက်6လ24ရက်6လ2019ကနေ23ရက်9လ2019တွေပိတ်မယ်ပြီးရင်အဲ့ဒီလာတင်တဲ့ကလေးတွေနာမည်စင်းကိုကျွန်တော်က25 26မှာသူတို့ရဲ့နာမည်စင်းကိုကျွန်တော်ဝင်ခွင့်လာဖြေမယ်လူနာမည်စင်းကိုကျွန်တော်တို့ကကျင်ညာပေးမယ်ပေါ့။အော်ကျင်ညာတဲ့ခါမှာចောင်းသားចောင်းသူတွေကိုလည်းကျွန်တော်အခုဖောင်းလာတင်တဲ့ကလေးတွေကိုလည်းကျွန်တော်ကျင်ညာထားပြီး။ဒါပေမဲ့ရန်ကုန်တက္ကသိုလ်ရဲ့ website ရန်ကုန်တက္ကသိုလ်ရဲ့စာကြည့်တိုက်ပေါ့နော်။စာကြည့်တဲ့ Facebook ရန်ကုန်တက္ကသိုလ်ရဲ့ website www.uy.edu.mm ပေါ့။အဲ့မှာလည်းသူတို့ရဲ့နာမည်စင်းကိုကြည့်လို့ရတယ်ပေါ့။ဖြေရမယ်ချင်ရော။ဖြေရမယ့်ရက်ကတော့28ရက်နေ့ပထမဦးစားပေးចောင်းသားလေးတွေ28ရက်နေ့ခုနလ2019ရက်နေ့မှာတက်ဆိုင်ရဘာသာရက်မှာမနေ့9နိုင်ခွေတို့စပြီးတော့ကျွန်တော်လူတွေဖြေဖို့ကျွန်တော်တို့လုပ်ထားပါလေပထမအကြိမ်လှူဆောင်မယ်လူတွေနှုတ်ဖြေစာမွေးဟာရန်ကုန်တက္ကသိုလ်ကိုပထမဦးစားပေးတိုက်ရိုက်လာလျှောက်တဲ့ကျောင်းသားတွေအတွက်ပြုလုပ်တာဖြစ်ပြီးရန်ကုန်တက္ကသိုလ်ကိုဒုတိယဦးစားပေးနေရာမှာလျှောက်ထားတဲ့ကျောင်းသားတွေအတွက်ကိုတော့ဒုတိယအကြိမ်လူတွေနှုတ်ဖြေစာမွေးစစ်ဆေးတော်မှာဖြစ်ပါတယ်အရင်ပညာသင်နည်းကလေးကရန်ကုန်တက္ကသိုလ်မှာတက္ကသိုလ်ဝင်ခွင့်ကိုဓာတ်ရိုက်စနစ်နဲ့ခေါ်ယူခဲ့တာဖြစ်ပြီးဝင်ခွင့်ရေးရွှေမှုကိုလည်းလူတွေစစ်ဆေးပြီးရွေးရှိခဲ့တာပါ။ကျွန်မကတော့စုစုသွဲပါ။